မြင်လားပါအခုခုတစ်ခါ Photoshop မှာ manipulation လုပ်တဲ့ကိစ္စလေးပြပေးပါမယ်။ဘာကြောင့်လဲဆိုတော့တချို့တွေက basic တည်တည်နဲ့ခါကြလို့ရှိရင်လိုက်ပြီးတော့မလုပ်ချင်တဲ့ကိစ္စတွေရှိတယ်ဆိုတော့เนาะအခုတို့ manipulation လုပ်ရင်းနဲ့ Photoshop က tools တွေတော်တော်များများအကြောင်းအကိုပြောပြတော့ပါမယ်။အာဒါဒီလည်းပဲတချို့တွေမှတ်ထားခြင်းလဲဆိုလို့ရှိရင်လည်းမှတ်ထားပါမှတ်မထားဘူးဆိုလို့ရှိရင်လည်းနောက်ထပ် lesson တွေမှာထပ်ခါပြောတော့တဲ့ခါကြတော့ကိုကဟိုအလုပ်ကိုလည်းပြပြရှင်းရှင်းလုပ်ရတယ်။အဲတစ်ဖက်မှာလည်း tools တွေအကြောင်းသိသွားတာပေါ့เนาะဒါတော့ဝါဒနာပါတယ်ဆိုလို့ရှိရင်လည်းလုပ်ကြည့်ဖို့ကိုကြံပေးလိုပါတယ်အခုကကျတော့ကို Photoshop ကိုဖွင့်လာတယ်ဖွင့်လာပေါ်လို့ရှိရင်အခုအလုပ်လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ကို keyboard မှာ control ရဲ့ n နဲ့နှိပ်တယ် control n ပေါ့နော် new call လိုက်တယ် new canvas new document လို့တုံးလို့ရပါတယ် control n ခေါ်တယ်ဆိုလို့ရှိရင်ဆိုတော့တချို့တွေကကိုနဲ့တူချင်မှတူလိမ့်မယ်ကိစ္စရမရှိပါဘူးဘာကြောင့်လဲဆိုတော့ကိုတို့တွေဒီဒီပေးနာမှာရှိတဲ့ဒီ preset ဒီ theme မှာပေါ့နော်ကိုလိုချင်တဲ့unit day collagen နဲ့အတိုင်းအတာတွေရေးပြီးတော့အသွားမှာဆိုတော့ဟိုကိုယ်တိုင်လိုက်လုပ်လို့ရမှာပေါ့အရင်ဆုံး new call လိုက်ပြီးဆိုတဲ့အခါကျလို့ရှိရင်အရေးကြီးဆုံးအခုလောက်ပြနေတဲ့နေရာမှာပေါ့နော်အခုဆိုလို့ရှိရင် inches ကြီးဖြစ်နေတာတွေ့ရလိမ့်မယ်အခု design တစ်ခုခုမလုပ်ခင်မှာအခု design ကဘယ်အတွက်သုံးမှာလဲဆိုတာအရင်ရေးကြည့်ပါတယ်အခုကိုက season နာတာကြတော့အခုဒီ Facebook ပုံမှာပဲဖြစ်ဖြစ်ပေါ့နော်ပုံလေးတင်ခြင်းနဲ့ Facebook ပုံမှာပြန်ပြီးတော့ပြခြင်းနဲ့ဟာမျိုးပေါ့နော်အခုတော့ဒီ printing လုပ်မှာလည်းမဟုတ်ဘူးလေလုပ်ပြီးသွားလို့ရှိရင်နော်အဲ့အတွက်ကြောင့်မလို့အခုဒီမှာFacebook ပေါ်တင်မယ်လို့mention လုပ်တဲ့အတွက်ကြောင့်မလို့အခုရဲ့ဒီ unit လို့ခေါ်တဲ့ဒီကောင်ပေါ့နော်ဒီ unit က inches နဲ့လောက်ဆီရမလို့တော့ဘူးဘာနဲ့လောက်ကလဲဆိုတော့အခုရဲ့ digital တိုင်းတာတွေကကျတော့ဒီ pixel နဲ့တိုင်းတာတွေရှိတယ်အဲ့တော့ pixel ရွေးပါတယ်နော် pixel ရွေးလိုက်လို့ရှိရင်ဘာဖြစ်လဲဆိုတော့အလွယ်ကူဆုံးရှင်းပြလို့ရှိရင်အခုလို dimension ခေါ်တာပေါ့နော် dimension ဆိုတာအလျားဘယ်လောက်လဲအနံဘယ်လောက်လဲဆိုတဲ့ဟာတွေနော်အဲ့ကောင်တွေက pixel နဲ့တိုင်းတာပေါ့ဟိုမှာအကေကတော့ဖုန်းတစ်လုံးဝယ်ရဆိုလို့ရှိရင်ဖုန်းရဲ့ဒီအလျားနံရှိရလေဒီကောင်နေဆိုလို့ရှိရင်လည်း pixel နဲ့ပဲလာတာတွေပဲเนาะဟို TV တွေဘာတွေဝယ်လို့ရှိရင်လည်းဒီတိုင်းပဲ Full HD တို့เนาะ QHD တို့ရှိနေကြတာဒီကောင်နေရဲ့ dimension တွေလည်း pixel နဲ့ပဲလာတာဖြစ်တဲ့အတွက်ကြောင့်မလို့အခုတော့ digital platform ပေါ်မှာတက်မဲ့ဆိုလို့ရှိရင် pixel ကိုသုံးရတာများပါတယ်မဟုတ်ဘဲနဲ့ paper ပေါ့เนาะ paper ဆိုရဆက်ကူပေါ်မှာသွားမယ်ဆိုလို့ရှိရင်တော့inches ဆိုပြီးတော့ရွေးပါတယ်ဒီတော့အခုတော့ designer တွေခေါ်ပေါ်မှာကျတော့ဘာဖြစ်လဲဆိုတော့ online နဲ့ offline နဲ့ဆိုပြီးတော့နှစ်ခုသုံးပါတယ် online ဆိုတာကတော့online မှာတက်မယ် offline ဆိုတာက paper တွေပေါ်မှာ print လုပ်မယ်ဆိုတဲ့ပုံစံမျိုးပေါ့နော်အခုကတော့အခု pixel ကိုရွေးလိုက်တယ်ရွေးပြီးတော့လို့ရှိရင်အခုဒီမှာ size မှာဘယ်လောက်ရိုက်လဲဆိုလို့ရှိရင် 1680 ဆိုပြီးရိုက်လိုက်တယ်အင်းပြီးတော့လို့ရှိရင် height မှာတော့ 2K size ဖြစ်တဲ့ 2048 ဆိုတဲ့ဟာလေးရိုက်လိုက်တယ် 2048 ဆိုတဲ့dimension ကရှိပါတယ် 2K ပေါ့နော် 4K ဆိုလို့ရှိရင်တော့သူရဲ့နှစ်ဆဖြစ်သွားမှာပေါ့အဲ1680ကိုဘာကြောင့်ရိုက်လဲဆိုတော့အကူရကျတော့ဒီကြော်ညာတွေလုတ်ပေးရတာလုတ်ပေးရတဲ့အခါကျတော့အကူက Facebook မှာပုံတင်တဲ့အခါကျလို့ရှိရင် Facebook ရဲ့ policy ဒီအမြဲတမ်းပြောင်းနေတာဖြစ်ပါတယ်အရင်တော့ဆိုလို့ရှိရင် 1066 ဖြစ်သွားတဲ့ကာလရှိသလို2048 2K size ကို support လုပ်တဲ့ကာလတွေလည်းရှိခဲ့ပူပါတယ်ဆိုတော့Facebook မှာအမြဲတမ်းအတီတကျ size ဆိုတာမရှိဘူးအချိန်ပိုင်းများစွာပြောင်းနေဖြစ်တဲ့အတွက်ကြောင့်မလို့အခုကအမြဲတမ်း Korea resolution တွေကိုအဲ့ပုံမှာတင်တင်ပြီးတော့ test လုပ်ရပါတယ်လုပ်တဲ့အခါကျတော့နောက်ဆုံးအခုလက်ရှိပေါ့နော်အခုဆိုလို့ရှိရင်အခု video tutorial လုပ်နေတဲ့အချိန်ပေါ့နော်ဒီကာလမှာဆိုလို့ရှိရင်1680 2048ဆိုတဲ့ size နဲ့အဆင်ပြေတယ်ဖုန်းတွေဘာတွေမှာကြည့်တဲ့အခါကျလို့ရှိရင် clip မဖြစ်ဘူးပေါ့နော် clip ဖြစ်တယ်ဆိုတဲ့ကိစ္စကျတော့အရင်တော့ဆိုကြုပုံတွေဘာတွေတင်တယ်မဟုတ်လားတင်တဲ့အခါကျလို့ရှိရင်ပုံအပြည့်မမြင်ရဘူးပုံဖိလိုက်မှသာလည်းမြင်ရတဲ့ပုံစံမျိုးတွေဖြစ်တာ哦เนาะအဲ့လိုမျိုးတွေမဖြစ်တော့ပဲねအပြည့်ပေါ်ရဲဆိုတဲ့ပုံစံမျိုးဒါပေမဲ့နောက်ထပ်လည်းပဲအချိန်မှာပြန်ပြီးတော့ဟို policy change မလားတော့မသိသေးပါဘူးเนาะလက်ရှိကတော့ဒီတိုင်းကအဆင်ပြေနေတော့မှာဆိုတော့1680 2048ဘီနာ unit ဒီ pixel ဖြစ်ဖို့အရေးကြီးပါတယ်เนาะအပေါ်မှာတော့ကိုယ့်ရဲ့ file name ကိုချိန်တဲ့နာမည်ပေးပါเนาะအကိုကတော့ project ဆိုပြီးနာမည်ပေးလိုက်ပြီးတော့လို့ရှိရင် resolution ပေါ့နော် resolution ကအခုကနပြောခဲ့တဲ့ဟာမှာရှိတယ် online နဲ့ offline နဲ့ဆိုပြီးတော့ရှိနေတာပေါ့နော် online ဆိုလို့ရှိရင်တော့ဒီလို platform တွေပေါ်မှာတင်မယ် and offline ဆိုလို့ရှိရင်တော့ paper print လုပ်မယ့်ကိစ္စတွေပေါ့နော်အကိမ်းများ paper print လုပ်မယ့်ကိစ္စတွေရဲ့ and တခြားဆို printing နဲ့သက်ဆိုင်တဲ့ကိစ္စတွေပေါ့ကွာဒီလားအပြင်မှာတွားပြီးတော့ print နဲ့ရိုက်ပြီးရိုက်မယ်ဆိုတဲ့ဟာမျိုးတွေဆိုလို့ရှိရင်တော့ဘာလို့ ਆ လဲဆိုတော့အခုတော့ဟို default resolution လိုမျိုးဖြစ်နေတာပေါ့ default ဆိုတာထက် standard resolution လို့ခေါ်တာပေါ့နော်အခုတော့ဒီမှာကတော့300ပဲ resolution 300ပဲရိုက်ကြပါတယ်နောက်နိုင်ငံတွေမှာကတော့လိုအပ်တဲ့လိုမျိုး resolution 600တော့ 1200 တော့ဒီရိုက်တဲ့set တွေရှိတယ်ဒီမှာကတော့ support ပေးနိုင်တဲ့ set တွေကတော့300 set တွေကတော့ support မပေးဘူးဆိုလို့ရှိရင်လည်းအခုတော့ဒီမှာရှိနေတဲ့ printing မှာရှိနေတဲ့လူတွေကပြန်ပြီးတော့300ပဲ standard အနေနဲ့ထားမှာပေါ့နော်ဘာကြောင့်လဲဆိုတော့ဒါဒီပုံမှန်သုံးနေကြ resolution ဆိုတဲ့ပုံစံမျိုးဖြစ်နေတာ哦ဒါပေမဲ့တခုရှိတာအခုတော့ခုနပြောသလိုoffline ကိုသွားမှာမဟုတ်ဘူး printing လုပ်မှာမဟုတ်ဘူး online ပုံမှာဖြစ်တဲ့အတွက်ကြောင့်မလို့ online မှာ
standard resolution in ဒီလောက်ဆိုလို့ရှိရင်တော်တော်လေးတိလာပြီးတော့ထင်ပါတယ်အဲ့တော့ပြန်ဆရအောင် project name ကိုတက်မယ်เนาะကိုကတော့ project လုပ်ပေးတာတယ် width ကကျတော့1024ကိုနဲ့ဆက်ရင်းနဲ့1024ပြည့်စုံဖြစ်ကမယ် resolution က72အဲ့ပြီးတော့ရှင် rgb ပြီးသွားအောင်ကျွန်တော်ဟာတွေက srgb ရွေးပြီးသွားလို့ရှိရင်တော့